ပင်လုံစာပေပြည့်သက်များအားလုံးမင်္ဂလာပါရှင်ဒီနေ့မှာတော့ပင်လုံစာပေကထုတ်ဝေတဲ့ယောဂဆိုအာဟာရနေကုစာစီ8ဓာတ်ကြီး9ပါးမှာအာဟာရဓာတ်အကြောင်းဥဒရိယံဓာတ်အပုတ်ဓာတ်အကြောင်းကိုဖတ်ပြမှာဖြစ်ပါတယ်ရေးသားသူကတော့မြန်မာတိုင်းရင်းဆေးဆရာကြီးဩတုဥယံအောင်ဖြစ်ပါတယ်ရှင်အာဟာရဓာတ်ဥဒရိယံဓာတ်အပုတ်ဓာတ်အာဟာရဓာတ်နဲ့ပတ်သက်လို့တဲကြေဓာတ်အကြောင်းပြောတဲ့တုန်းကဆက်ဆက်ပြီးထည့်ပြောသွားပြီးပါပြီ။အချင်းချုပ်ပြန်တင်ပြရရင်မူလဘူဒယုတ်ဓာတ်ကြီးလေးပါ၊ဓာတ်လေးပါးနှင့်အတူကျွဲကူးရေပါပါလာတဲ့အာကာသဓာတ်ကတပါးပေါင်း၅ပါးယုတ်ဓာတ်၅ပါးလို့လည်းပြောလို့ရပါတယ်။အဲ့ဒီ၅ပါးမှာဝိညာဏဆိုတဲ့နံဓာတ်တပါးပါထည့်ပေါင်းလိုက်ရင်ပရိသေရေကာလမှာဓာတ်၆ပါးရှိနေပါပြီ။ဝမ်းကကျွတ်လို့အပြင်ရောက်လာတဲ့အခါမှာအသက်ဆက်ရှင်ဖို့အာဟာရဓာတ်ဖြည့်ပေးရပါတယ်။အာဟာရဓာတ်ကိုအထောက်အပံ့နဲ့သာဘယ်သူမဆိုအသက်ရှင်နိုင်လေလို့အာဟာရဓာတ်ကလည်းအရေးပါတယ်ဓာတ်တပါးဖြစ်ပါတယ်။စုစုပေါင်းဓာတ်ခုနှစ်ပါးပါ။အပုတ်တွေပါ။အာဟာရကတော့ဘယ်အာဟာရမဆိုပုတ်ပါတယ်။လူတိုင်းမှာအာဟာရဆိုတဲ့အပုတ်တွေရှိပါတယ်။ဒါကြောင့်မလို့အသက်ထင်ရှားရှိတဲ့သူတွေဓာတ်ကြီးခုနှစ်ပါးအနက်မူလဘုဒ္ဓယုတ်ကြီး၅ပါးအပြင်ဝိညာဏဓာတ်ကိုဖလှယ်ပြီးယူထားတဲ့တဲကြေဓာတ်ရဲ့အသက်ဆက်ရှင်ဖို့မှီဝဲရမယ်အာဟာရဓာတ်ရဲ့ဆိုပြီးတော့ဓာတ်ကြီးခုနှစ်ပါးဖြစ်လာပါတယ်။ဓာတ်ကြိုက်အယောင်အရာသာအာဟာရရဲ့ဓာတ်ကြိုက်အယောင်ကအပြာယောင်ပုပ်ပြာယောင်ဖြစ်ပါတယ်။အရာသာကတော့ချင်ချိုအရာသာပါ။ချင်ချိုမှာဘသူနဲ့မှမဆန့်ကျင်တဲ့အစာတွေရှိပါတယ်။ချင်ပြီးချိုသွားတဲ့အစာအစာတွေဖြစ်ပါတယ်။ဥပမာတရသည်မဲ့တလဲသည်မကြီးသည်မဲ့ကျဆူသည်ထန်းလျက်ဒိန်ချင်းတရချင်းရှားဆောင်ချင်းဇီးပြူသည်တပြူသည်အသားမှာဆိုလို့ရှိရင်ကလီစာအားလုံးဝမ်းတွင်သာအားလုံးဖြစ်တတ်တဲ့ယောဂါတွေအာဟာရဓာတ်ရုပ်ရင်ပဲဖြစ်ဖြစ်လွန်ရင်ပဲဖြစ်ဖြစ်မျှချိန်မှာမဟုတ်တော့ဘူးဆိုလို့ရှိရင်ယောဂါဖြစ်ပါပြီ။ဘာတွေဖြစ်နိုင်တယ်လဲအထက်လန်အောက်လျှော်ယောဂါဝမ်းပြက်ခြင်းအန်ကျင်ခြင်းခွန်အားနေခြင်းမူးမော်ခြင်းယဉ်တုံခြင်းကြံ့ခိုင်မှုရုပ်လျော့ခြင်းစိတ်ရောရုပ်ရောကြံ့ခိုင်မှုကိုဆိုလိုပါတယ်အာဟာရဘာကြောင့်ပြက်အာဟာရပြက်တာကိုကြည့်ရင်အာကာသလွန်လို့ပြက်တယ်ဆိုတာကိုတွေ့ရပါတယ်အာဟာရပြက်စီးစေတာဖြက်စီးစေတာဟာနီးစွာသောအကြောင်းမှာအာကာသဓာတ်ဖြစ်ပါတယ်ကြောလှော်မီးဖုတ်ကြက်တိုက်မှန်းခိုင်မီးအုံမီးမြိုက်ထားတဲ့အစာအစာတွေပါဝင်တယ်လို့ကြာရှည်ခန်းအစာအတော့အရေအားလုံးအကျိုးဝင်ပါတယ်လို့ပြောကြရင်ဓာတ်ခုနှစ်ပါးအကြောင်းကိုဏီကုန်းချုပ်လိုက်ပါတယ်